ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ဒီ season အားဆိုရင်တော့ကန္နအပီပီမှာရှိတဲ့အောင်မြင်နေတဲ့သူတွေကိုဖိတ်ခေါ်ဆွေးနွေးသွားမှာဖြစ်ပြီးတော့ပါဝင်ဆွေးနွေးသွားမဲ့သူတွေရဲ့ဘဝအတွေ့အကြုံရင်ဆိုင်ခဲ့ရတဲ့အခက်အခဲတွေနဲ့အတူဤပညာဆိုင်ရာဘဟုတုတရပွဲအကြောင်းအရာတွေကိုအစင်မပြတ်တင်ဆက်ထုတ်လွှင့်ပေးသွားမှာပဲဖြစ်ပါတယ်ကြည့်ရှုသူမိတ်ဆွေတွေအတွက် DAC တွေကလည်းဘ ഹു တုတကောင်တွေအသွေးအမြင်အသစ်တွေရရှိပိုင်ဆိုင်နိုင်စေဖို့ရည်ရွယ်ထားတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီအစီအစဉ်ကိုအစင်မပြတ်စောင့်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ဆန်ဖတ်ချင်းမိတ်ဆွေများအားလုံးမြင်ပါပါ။ဒီနေ့တော့ကျွန်တော်စီစဉ်ထားတဲ့အနေအထားတစ်ခုကိုပြောပြချင်ပါတယ်။အဲ့ဒါကတော့ကျွန်တော်ဘဝမှာအရေးကြီးဆုံးအသစ်တရားကိုဖိတ်ခေါ်ထားပါတယ်။နဲ့စကားလေးပြောရင်းနဲ့အင်တာဗျူးလေးလုပ်အောင်နော်ကဲဘာသူတဲ့ညာပြန်လာပြီ surprise ကဲမင်းတို့လွားလာတယ်ပြင်းပင်မန်းတယ်ကွာနော်ပင်မန်းတယ်အဲ့ဒါဆိုတော့တောက်တလောက်ချစ်အဲ့ဒါဆိုတော့ဘာပြောစရာအများကြီးပဲလောလောဆယ်ဒါចောင်းသွားနေတဲ့အနေထားနဲ့ဆိုရင်ကဲပြောចောင်းចောင်းသားကြီးစဖြစ်တော့ចောင်းသားကြီးရဲ့ထိတ်ဆုံးရက်ကိုပြောဘယ်လိုဖြစ်လဲပထမဆုံးရက်ဟေးပေါ့ပထမဆုံးရက်ကရိုးရိုးဆိုလို့ရှိရင်အကြီးလိုမျိုးလူတွေ assignment တအားဖြစ်တာပေါ့ဒါတော့ចောင်းအခန်းသွားပြီးတော့မှဘာမှတော့တိတ်ပြီးတော့မှပြတ်တာတော့မဖြစ်ဘူးចောင်းအခန်းကြီး၃ခန်းရှိရလေအဲပထမဆုံးရက်က၃ခန်းလုံးသွားတယ်ဒါပေမဲ့တိတ်မခတ်ပါဘူးသွားပြီးတော့မှဆရာမတွေက Hello welcome to UCLA တော်တော်များများပထမဆုံးနှစ်တည်းဆို Hello welcome to UCLA လို့ပြောရယ်ပြီးမှသူတို့အခန်းတွေပါနောက်ကျရင် assignment တွေပါမလဲသူတို့ syllabus ဆိုတော့အခန်းမှာနောက်ကျရင်ပါတင်ရမယ်ပါအင်စာတွေရှိမယ်ပါအလုပ်တွေလုပ်ရမယ်ဆိုသူတို့က expectation တွေလည်းပြောရယ် expectation တွေပါလဲဆိုတော့အခန်းလည်းဟိုပါလဲနောက်ထပ် discussion ဟာတွေတွားရမယ်နောက်ထပ်အခန်းတွေတွားရမယ်လို့လို့ရှိရင်အကူအညီတောင်းရမယ်ဒီမှာစားလဲလုံးဝမင်းဆိုတော့ expectation တွေပေါ့အင်းတော့အဆောင်နဲ့ကြောင်းနဲ့ဝေးတာအဆောင်နဲ့ကြောင်းနဲ့ဝေးတာအဆောင်နဲ့ကြောင်းနဲ့ဝေးတာအဆောင်နဲ့ကြောင်းနဲ့ UCLA ကဝေးရယ်ဘာဖြစ်လဲဆိုတော့ဝေးတာချက် तू က UCLA ကတအားလို့နေတဲ့အဆောင်ကဟိုတောင်ပေါ်တက်တယ်လို့မျိုးအပေါ်တက်ပြီးတော့မှထိတ်ဆုံးမှာနေရတယ်ဆိုတော့အခန်းတွေသွားဖို့ဆိုလို့ရှိရင် campus ကိုသွားဖို့ဆိုလို့ရှိရင်အထက်ဆုံးကနေဆင်းပြီးတော့မှဆင်းပြီးတော့မှလမ်းအများကြီးလျှောက်ပြီးတော့မှအပေါ်ထက်တန်းမှာအခန်းတွေပါရောက်တယ်ဆိုတော့ UCLA အကြောင်းသားတွေအကုန်လုံးလမ်းလျှောက်တာရယ်ဆိုပြဿနာမရှိဘူးအများနဲ့လျှောက်နေရဘောဒါတကူတော့ပြောချင်တယ်ပပဟိုဒါလမ်းလျှောက်တာစသချင်းတော့အမြင်လမ်းချောင်းနဲ့ဒါလည်းလမ်းချောင်းအချိန်လေးကုန်တယ်ပြန်မှလူရဲနည်းနည်းပြင်မှန်းတယ်ဆိုတော့ဒါပါလုံးလိုက်တယ်ဘဘတည်ဘဘနဲ့မမောင်ဝေးလိုက်တယ်ဒါစကူတာဝယ်လို့ရတာအဲ့ဒါစကူတာဝယ်လိုက်တယ်အွန်လိုင်းမှာဒီမှာ UCL တွေကကျောင်းသားတွေတော်တော်များများတော်တော်များများမဟုတ်တာမဲ့လူတွေစကူတာတွေစီးတယ် skateboard တွေပါစီးရယ်ဆိုတော့ရှိရယ်ဆိုတော့ဒါလည်းစကူတာတွေစီးမယ်ဆိုပြီးမှစဉ်းစားပြီးတော့မှဒါစကူတာစီးရယ်ဆိုတော့ကျောင်းကနေဘာပြင်မလားအခုအဲကျောင်းမှာပပါတို့သွားတော့ကသူ ferry ရှိရတယ်ကျောင်းကို ferry နဲ့တက်လို့မရအောင်လားကျောင်းကတခုကောင်းတာဒါလည်းတခုကြိုက်တာ UCL လေးကသူကကားဝင်မှုနေနဲ့ခတ်တယ်ဆိုတော့ဒါတော့အဆောင်အုံနေအဆောင်နေထက်တော့ဝင်လို့ရတယ်ဒါပေမဲ့ဟို campus ကနေအဲဒါတော့အဆောင်သွားဖို့ဆိုတာကားနဲ့သွားလို့မရအောင်သူကလေကားတွေဆင်းရတယ်ဆိုတော့ကားဝင်လို့မရဘူးဒါပေမဲ့ campus pack ဝင်ချင်ရတယ်အဆောင်ဖက်ဝင်လို့ရတယ်ဒါပေမဲ့အဆောင်ကနေ campus ဆောက်ဖို့ဆိုလို့ရှိရင်အခန်းသွားမယ်ဆိုလို့ရှိရင်လမ်းလျှောက်မှာရမှာ ferry တွေပါတယ်ကလေသူတို့ခေါ်ရပါလေ shuttle လို့ပြောခေါ်ရပေါ့ shuttle တွေကကျတော့ဟိုဘင်းနာနေရာတွေပဲရတယ်ဆိုတော့အဲ့ဒါဆိုစာသင်ခန်းအကြောင်းပြောအောင်တခန်းကလူဘယ်နှယောက်ရှိတော့ so အဲ့ဒါဒါဘယ်ခန်းမှာလဲဆိုတာလဲပုံမူတည်ရဲ့ဒါအခုပထမဆုံးနှစ်ဆိုတော့ဒါ lecture hall တွေမှာလေလာရှိဟောဆောင် professor ဆရာမတွေအမအရှိမမတ်တရကျောင်းသားတွေအရှိမမတ်တရပြီးမကျောင်းသားတွေဆရာကိုနားထောင်တာပဲလေဆရာဆရာမကိုနားထောင်တယ်အဲ lecture hall ဒါအကြီးဆုံးက190
လူအယောက်290လူအယောက်290အဲစာတင်တဲ့ professor တယောက်တည်းပေါ့တယောက်တည်းသူတနိုင်15မိနစ်သူပဲစကားပြောတယ်ဒါတော့အကုန်လုံးနားထောင်နေရအဲဆိုအဲဆိုစာတင်တဲ့စနစ်ကိုတအားကိုမေးကြည့်အောင်သူတို့ကစာတင်တယ်ဆိုတာဒါတော့လိုက်ကြည့်ရလားဟိုဒါတော့ तू ဘလို့တင်တယ်ဒါကဘလို့လိုက်မှတ်လဲအဲ့ဒါကိုအိမ်စားဘလို့တင်တယ်အဲ့ပိုင်းကိုဒါခွဲပြီးပြောပြကြည့်ဟုတ်ကဲ့တကူ high school နဲ့ကွာသွားတာကြတော့ဟို high school ကအခန်းလင်းနဲ့ပိုတည်ရဆိုဆရာသူဆရာဟိုကျောင်းသားတွေကိုမေးခွန်းမေးဖို့ဟိုပိုလွယ်လေကျောင်းသားတွေကမေးခွန်းမေးဖို့ပိုလွယ်ဒါပေမဲ့ तू က lecture hall ပြင်မှာဒါအကြီးဆုံး200အယောက်290ရှိတယ်အသေးဆုံးက190130ရှိရဆိုတော့ဆရာ तू ဒီနေ့ဘယ် topic အကြောင်းပြောမလဲဆိုတော့ဒါတကယ်လို့ sociology ကြောင့်ဆိုလို့ရှိရင် तू ကဒီ social constructionist perspective ဆိုတဲ့ topic တစ်ခုပြောမယ်ဆိုလို့ရှိရင်ဆရာဝင်လာပြီးမှ तू slide show ရှိတယ် slide show တွေပါလုပ်ပြီးပါပြီကျောင်းသားတွေကထိုင်ပြီးမှ तू ကတည်ရလို့မလုပ်ထားလေတကယ်လို့ရုပ်ရှင်သွားကြည့်လို့ရှိလို့မျိုးခုံလို့မျိုးအဲ့မဲ့ဘေးနားမှာဒီအောက်ကနေဆွဲပြီးမှခုံလေးတင်လို့ရအဲ့ခုံပေါ်မှာ तू ကျောင်းသားတွေကဟို note တွေပါလုပ်တာပေါ့စာတွေပါရေးတာပေါ့ဆိုတော့စဟိုเสียเสียมาเจ้าหน้าที่ก็บ่รู้สายเยอะแล้วไม่เปล่าเจ้าเจ้าหน้าบ่มีดีป๊าพี่ก็ดีมาถ่ายไปหน้าถองเลยยาอ่ะสู้สาจูผัดตัวแล้วสาจูตะชุคันเนี่ยสาจูผัดบ่รู้ตะชุคันเนี่ยบ่รู้ตะเกลือตาตัดนี่แหละโหเอ social science อะไรอ่ะเอลโม humanities อ่ะคันเนี่ยจ้าแล้วตัวสาผัดบ่คราวจังรู้แหละแต่ science รู้สิเนาะบ่รู้ solution science อ่ะคันเนี่ยไตปันคันเนี่ยแต่บ่ตินชาคันเนี่ยตรุပထမဆုံး material သူကအရင်တင်ပြီးတော့မှနောက်မှ step ပါလေဒါပေမဲ့တချို့တားရဲ့တခြားအခန်းတွေဟို intro to international and area studies အဲခန်းကကြတော့ဒါမတွားခင်စာဖတ်ပါလို့ဆိုအဲ lecture ထဲမှာဆရာဒါဖတ်တဲ့ဟာတွေအကြောင်းပြောတယ်ပြီးမှဒါခုနကတော့ပပမေးတယ်ဟို note တွေပါရလုပ်တဲ့အားကြောင့်တချို့ကျောင်းသားတွေကဒါလိုမျိုးဒါဆိုစာနဲ့လက်နဲ့ရေးဘာပဲလက်နဲ့ရေးအားကြတော့လူမှတ်မိဖို့အလွယ်ဆုံးဒါမဲ့ညံလဲ။တော့ဒါက type ရလက်တည်းရေးတာလည်းပုံမြန်တယ်။ဟိုက type ရဟို backspace တွေပါလုပ်လို့ရတယ်လေ။သူက laptop ဟိုတချို့လူတွေ laptop နဲ့ရိုက်တယ်ဆိုချို့လူတွေစာရင်းရေး laptop နဲ့ရိုက်တာပါလွယ်လဲဆိုတော့laptop နဲ့ရိုက်ရင်တော့ပါအတန်တိုးတယ်ဒါတော့ရဲ့ဟို assistant လေးတယောက်ကဘေးနားကနေဝင်လာပြီးမှအတန်တိုးတယ်အဲဆိုအတန်နည်းနည်းတိုးလို့ရှိရင်တော့ကျွန်တော်တို့ဒါနဲ့ဒါအဖေနည်းနည်းလေးပို့ပြီးမှအတန်ချဲ့ပေးမယ်နော်အဲဆိုရင်ဒီမှာခဏရက်လိုက်ပြီးတော့အော်အခါရက်နောက်တစ်ခုပြန် okay နောက်တစ်ခုပြန်ဆက်လိုက်မယ် okay အဲ့တော့ဒါလေးကိုကြည့်ထားခြင်းအပြင်မိကုံးလေးတွေရှိလာလို့ရှိရင်အခုပထမဆုံးစကားပြောတာ15မိနစ်နောက်ထပ်5မိနစ်လောက်မှာမိကုံးတွေဖြည့်သွားခြင်းလေဒါလေးကဒီလိုဓာတ်ရိုက်မေးတဲ့မိကုံးကကျွန်တော်ထင်တယ်အနေနဲ့ရဲရဲမှာရှိတဲ့လူရဲ့စိတ်ကိုချစ်ချင်းကိုအဖြေတမ်းပေးနေတယ်အဲ့ဒါအရင်ထိရောက်တယ်အဲ့ဒါကိုအတန်လေးနည်းနည်းပြင်ပြီးတော့ပြန်စမယ်နော်ဆိုတာ topic က Thank you for watching for now ကျေးဇူးပြန်တွေ့မယ်မိနစ်ပိုင်းနော်အခုလောကိုညင်းညင်းတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းမြင့်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ